အားလုံးမင်္ဂလာပါဒီနေ့ကျွန်တော်မျှဝေပေးမယ့်ဗီဒီယိုလေးကတော့ C major scale open position ကိုဂီတာကြိုး6ကြိုးစလုံးမှာတီးရမယ်သင်ခန်းစာကိုသင်ကြားပေးမှာဖြစ်ပါတယ်စတီးရမယ့်ပုံစံကတော့5ကြိုး3အကွက် C 4ကြိုးအလွတ်ကြိုး D 4ကြိုး2အကွက် E 4ကြိုး3အကွက် F 3ကြိုးအလွတ်ကြိုး G 3ကြိုး2အကွက် A 2ကြိုးအလွတ်ကြိုး B 2ကြိုး1အကွက် C 2ကြိုး3အကွက် D 1ကြိုးအလွတ်ကြိုး E 1ကြိုး1အကွက် F 1ကြိုး3အကွက် G 1ကြိုး1အကွက် F 1ကြိုးအလွတ်ကြိုး E 1ကြိုး2ကြိုး3အကွက် D 2ကြိုး1အကွက် C 2ကြိုးအလွတ်ကြိုး B 3ကြိုး2အကွက် A 3ကြိုးအလွတ်ကြိုး G 4ကြိုး3အကွက် F 4ကြိုး2အကွက် E 4ကြိုးအလွတ်ကြိုး D 5ကြိုး3အကွက် C 5ကြိုး2အကွက် B 5ကြိုးအလွတ်ကြိုး A 6ကြိုး3အကွက် G 6ကြိုး1အကွက် F 6ကြိုးအလွတ်ကြိုး E 6ကြိုး1အကွက် F 6ကြိုး3အကွက် G 5ကြိုးအလွတ်ကြိုး A 5ကြိုး2အကွက် B ဒီစကေးကိုနည်းနည်းမြန်တီးပြပါမယ်နည်းနည်းမြန်တီးပြပါမယ်ဒီချက်မြန်တီးလို့ရပါတယ်နောက်ဆုံးတော့ကျွန်တော်စီနှုတ်နဲ့အဆုံးသတ်လိုက်ပါမယ်အားလုံးဒီနေ့ကျွန်တော်မျှဝေပေးခဲ့တဲ့ C major scale open position 6ကြိုးစလုံးမှာတီးရမယ်ပုံစံကိုအားလုံးလည်းလိုက်ပြီးတော့လေ့ကျင့်လို့ရမယ်လို့မျှော်လင့်ပါတယ်